မင်္ဂလာပါမြန်မာပြည်သားများခင်ဗျာကျွန်တော်တို့ဒီကနေ့မြန်မာနိုင်ငံအနှံ့အပြားမှာရေကြီးနေတဲ့အခြေအနေတွေနဲ့နောက်ထပ်မိုးတွေဘလို့ရွာနိုင်တယ်ကမ္ဘာရာသီဥတုတက်ရောက်မှုကမြန်မာပြည်ကိုဘယ်လိုတက်ရောက်လဲဆိုတာကိုဆက်လက်သုံးသပ်ပြန်ပြမှာဖြစ်ပါတယ်ပထမအဦးဆုံးဒီကနေ့မိုးသီးထန်စွာရွာနေတဲ့နေရာတွေကိုကျွန်တော်တို့စတင်လေ့လာရအောင်ဒီကနေ့ဆယ်နှစ်နှစ်မှာဆိုရင်ကျွန်တော်တို့ဘင်္ဂလားပင်လယ်နားကလေဆိုင်ဝဲကဓမ္မပြည်ထဲကိုဝင်လာပြီးတော့ဘင်္ဂလားပင်လယ်နဲ့အိန္ဒိယသမုဒ္ဒရာကစုပ်ယူထားတဲ့ရေငွေ့တွေကအရှိဘက်ကလာတဲ့လေစီးကြောင်းနဲ့ပေါင်းစပ်ပြီးတဲ့အခါမှာမြန်မာပြည်အလယ်ပိုင်းနဲ့နောက်ချမ်းမှာနေရာကွက်ပြီးတော့ဒီကနေ့ဆယ်နှစ်နှစ်မှာမိုးကြီးနေတာကိုကျွန်တော်တိုင်းတာရရှိပါတယ်အထူးသဖြင့်စစ်တွေနဲ့ကြောက်ဖြူကြားနဲ့ရခိုင်ရိုးမတောင်တိုင်းတစ်ခုလုံးဟာ24နာရီပြန်မှာမိုးရေချိန်16လက်မ18လက်မအထိရနိုင်တယ်ဆိုတဲ့အနေအထားကိုတွေ့ရတဲ့အတွက်ကြောင့်မလို့ရခိုင်မြောက်ပိုင်းဒေသတစ်ခုလုံးမိုးတီးထန်စွာရွာသွန်းပြီးတော့တောင်ပေါ်ချောင်းများရခိုင်ရိုးမရဲ့အနောက်ဘက်နဲ့အရှေ့ဘက်ကိုကျဆင်းပြီးတဲ့အခါမှာရေကြီးခြင်းအခြေအနေကိုကျွန်တော်တို့ခံမှန်းတွေ့ရှိရပါတယ်။ထို့အတူပဲရခိုင်ရက်တွေကရွာလိုက်တဲ့နေပြည်တော်ရဲ့အထက်ဖက်ခုတုံးဟာဆိုလို့ရှိရင်လည်းဆက်လက်ပြီးတော့မိုးတီးထန်စွာရွာသွန်းနေတာကိုတွေ့ရပါတယ်။အဲ့ဒီရွာကမုံရွာအထိရောက်ပါတယ်။အဲ့တော့ဒီကနေ့အနေအထားဟာဆိုရင်မြန်မာပြည်အလယ်ပိုင်းမှာဆက်လက်ပြီးတော့မိုးကြီးနေလို့ပဲအခြားမြန်မာပြည်မြောက်ဖက်ခြမ်းအရှေ့ဘက်ခြမ်းရန်ကုန်တိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာလည်းမိုးသီးထန်နေတာကိုကျွန်တော်တို့တိုင်းတာရရှိပါတယ်။မနေ့ဖြင့်တောက်ကြာ73ရက်နေ့မှာလည်းထိုနည်း၎င်းပဲရခိုင်ပြည်နယ်ချင်းပြည်နယ်တောင်သားရဲ့အောက်ဖက်နဲ့မကွေးတိုင်းရဲ့အနောက်ဖက်ချမ်းမှာဆက်လက်ပြီးတော့မိုးတီးထန်စွာရွာသွန်းပြီးတော့အခြားတိုင်းနဲ့ပြည်နယ်တွေမှာနေရာကျဲကျဲကနေပြီးတော့နေရာဆိတ်ဆိတ်မိုးဆက်လက်ရွာမှာဖြစ်ပါတယ်။လာမယ့်စနေနေ့မှာတော့မိုးအနည်းငယ်ပါသွားတယ်ဆိုပေမဲ့လည်းရခိုင်ရိုးမှာကမ်းရိုးတိုင်းရန်ကုန်တိုင်းပဲခူးတိုင်းကချင်ပြည်နယ်မြောက်ဖက်မှာဆက်လက်ပြီးတော့မိုးများနေတာကျွန်တော်တို့တွေ့ရှိရပါတယ်။လာမယ့်25ရက်နေ့တနင်္ဂနွေနေ့မှာတော့မိုးအတော်ပါသွားတယ်ဆိုပေမဲ့အချင်းပြည်နယ်နဲ့ချမ်းပြည်နယ်အလယ်ပိုင်းမှာမိုးအနှဲငယ်ရှိပါတယ်ဒီအချိန်ကကျွန်တော်တို့ရေပြီးဒုက္ခတွေတွေပင်ဆင်ဖို့သတိပေးဖို့ခဏနားတဲ့အချိန်လို့ကျွန်တော်တို့ပြောရမှာပဲအဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့လာမယ့်တနင်္လာ26ရက်နေ့မှာဆိုလို့ရှိရင်တော့အရှိဘကလာတဲ့မုံတိုင်းကတွန်းပို့တဲ့ရင်ငွေတွေဗမာပြည်ကိုစရောက်ပြီးတော့ရှမ်းပြည်တစ်ခုလုံးမှာစတင်ပြီးတော့မိုးကြီးมาဖြစ်ပါတယ်ထို့အတူပဲကချင်ပြည်နယ်၊သခိုင်းတိုင်းအထက်ပိုင်းမှာလည်းစတင်မိုးကြီးပြီးတော့မြမပြည်အနောက်ဘက်ရှမ်းနဲ့တောင်ဘက်ရှမ်းမှာမိုးဆက်လက်ရွာသွန်းတဲ့အနေအထားကိုတွေ့ရပါတယ်လာမယ့်16ရက်နေ့မှာတော့သခိုင်းရိုးမနဲ့ချင်းပြည်နယ်တောင်ဘက်မှာဆက်လက်ပြီးတော့မိုးကြီးပြီးတော့ရှမ်းပြည်နယ်မှာမိုးရုတ်တရက်ကြီးတဲ့အနေအထားတွေဆက်တွေ့နေရပါတယ်။ဒါကတော့လာမယ့်17ရက်နေ့ပုတ်ထူးနေ့မှာရခိုင်ပြည်နယ်မြောက်ပိုင်းနယ်ရှမ်းပြည်နယ်မှာဆက်လက်ပြီးတော့မိုးများနိုင်တဲ့အနေအထားတွေ့ရဒီလိုအခြေအနေတွေဟာဘာဖြစ်လို့ဆက်ပြီးတော့မိုးကြီးတယ်လို့ကြည့်တဲ့အခါမှာကျွန်တော်တို့ပြီးခဲ့တဲ့2ရက်3ရက်ကပြောခဲ့တဲ့အတိုင်းပဲပစိဖိတ်သမုဒ္ဒရာကလာနေတဲ့မုံတိုင်းဟာတဖြည်းဖြည်းနဲ့တရုတ်ပင်လယ်ကိုဖြတ်သန်းပြီးနဲ့ကျွန်တော်တို့15ရက်နေ့နဲ့16ရက်နေ့မှာတရုတ်ပြည်ကမ်းကိုဝင်ပြီးတော့တရုတ်ပြည်အလယ်ပိုင်းကိုဝင်ရောက်မယ်လို့ကျွန်တော်တို့ယာယီအားဖြင့်ခန့်မှန်းထားပါတယ်အခုမြန်မာပြည်ကိုတက်ရောက်မဲ့မုံတိုင်းနာမည်ကိုဘီဗင်ကာလို့လည်းကျွန်တော်တို့နိုင်ငံတကာကသတ်မှတ်ပြီးတဲ့အခါမှာအလွန်အားကြီးတဲ့မုံတိုင်းတစ်ခုဖြစ်လာမယ်လို့ခံမှန်းထားပါတယ်
သောသောကပြောတဲ့ပစိဖိတ်သမုတ်တရားကမုန်တိုင်းဟာဗမာပြည်ကိုစပြီးတော့ရင်ငွေ့တွန်းပို့သလိုပဲဘင်္ဂလားပင်လယ်မြောက်ဘက်မှာမလဲလေဆိုင်ဝဲတစ်ခုရှိနေပါတယ်ဒါကြောင့်မလို့မြန်မာပြည်ဟာအင်မတန်ကြီးမားတဲ့မုန်တိုင်းနဲ့မုတ်သုံးလေအားကောင်းစေမဲ့လေဖျားနေရရဲ့အလေကောင်ကုန်းမြင့်ဒေသဖြစ်တဲ့ကြောင့်မလို့တာမန်ဒေသတွေအတွက်အလွန်မိုးများတာတွေ့ရမယ်ကျွန်တော်တို့ပစိဖိတ်ဒေသကမုန်တိုင်းကိုကျွန်တော်တို့နောက်ထပ်24နာရီကြည့်တဲ့အခါမှာမုန်တိုင်းဟာပုံမအားကောင်းလာသလိုပဲမုတ်သုံးလေဟာလည်းအားအလုံးအလုံးကောင်းလာတာတွေ့ရပါဒါကတော့14ရက်နေ့14ရက်နေ့ပေ8000ကောင်းငွေအနေအထားကိုကြည့်မယ်ဆိုရင်ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့အိန္ဒိယကြားမှာဒေဝီလိုင်းဟာဖြစ်ပြီးတော့မမာပြည်တဲ့ကိုဖြတ်သလိုပဲအိန္ဒိယသမုတ်တရားကသွားတဲ့ရင်ငွေ့ကပတ်ပြီးတော့မုန်တိုင်းနဲ့အတူမမာပြည်တဲ့ကို16ရက်နေ့မှာစပြီးတော့ဝင်ရောက်တာတွေ့ရပါမြန်မာပြည်အရှိတ်ဘက်ချမ်းနဲ့အလယ်ပိုင်းဒေသမှာပြန်လည်ပြီးတော့မိုးသီးထန်စွာရွာသွန်းခြင်းနဲ့ရေကြီးတဲ့အနေအထားတွေဖြစ်နိုင်ပါကျွန်တော်တို့ဒီကနေ့သုံးသပ်ချက်ကိုဒီကုန်းချောရမယ်ဆိုရင်မြန်မာပြည်ဟာရေကြီးနေပါတယ်ဒါကတော့ကြောက်စဲမိထလာနေပြည်တော်တောင်ကိုပဲခူးရန်ကုန်တိုင်းနဲ့ပင်လယ်ဘက်ကိုဒီလမ်းကြောင်းနဲ့ထွက်သလိုပဲတစ်ဖက်ကအေရဝတီမြေိုးလမ်းကြောင်းနဲ့ထွက်မှာဖြစ်ပါဒီကနေ့မြန်မာပြည်ထဲမှာမျက်စိတဆုံကြီးနေတဲ့ရေတွေဘယ်လမ်းကြောင်းကထွက်ရမယ်ဆိုတာကျွန်တော်တို့အမြန်ဆုံးအုပ်စုဖွဲ့ပြီးတော့ဆယ်မြောင်းအင်ဂျင်နီယာပညာရှင်တွေနဲ့စတင်တိုင်ပင်ပြီးတော့နေထိုင်ကြတဲ့လူမှုတွေကိုအသိပေးဖို့ချိန်ရောက်ပါပြီလို့ကျွန်တော်တို့ဒီနေရာနေပြီးတော့ကိုယ်သက်ထွေးနိုင်တဲ့ကျွန်တော်တို့ကသတိပေးတင်ပြလိုက်ရပါတယ်အားလုံးသင်ပြကြပါ